ဆယ်စုနှစ်တခုကျော်ကြာတော့မှဆိုင်းလွင်းနဲ့မင်္ဂလာဆောင်ခဲ့တဲ့ဓာတ်ပုံတွေပြန်လည်ပြန့်နှံ့လာတဲ့အပေါ်သူမရဲ့ခံစားချက်ကိုပြောပြလာခဲ့တဲ့သရုပ်ဆောင်ထထမိုးဦးမင်္ဂလာပါပရိသတ်ရှိရှင်သရုပ်ဆောင်တထမိုးကတော့မြန်မာနိုင်ငံရဲ့ကြောညာသရုပ်ဆောင်လောကမှာနာမည်ကျော်ကြားလူကြိုက်များတဲ့မင်းသမီးတစ်လက်ဖြစ်ပြီးတော့ယနေ့ချိန်ထိတထမိုးရဲ့နေရာကိုကျော်လွန်ပြီးသိမ်းပိုက်နိုင်တဲ့မင်းသမီးတစ်ယောက်မှမရှိသေးဘူးလို့ပြောရမှာလည်းဖြစ်ပါတယ်။တထမိုးကသရုပ်ဆောင်လောကတွေကိုဝင်ရောက်လာခဲ့ချိန်မှာမုံရွှေကြီးဆိုတဲ့နာမည်နဲ့အနုပညာလောကကိုစတင်ဝင်ရောက်ခဲ့တာဖြစ်ပြီးတော့နောက်ပိုင်းရောက်မှသာတထမိုးဆိုတဲ့နာမည်ကိုပြောင်းလဲခေါ်ကျင်းခဲ့တာဖြစ်ပါတယ်။သရုပ်ဆောင်တထမိုးကကျောင်းသားတစ်ခေတ်မှာတကယ်ကိုနာမည်ကြီးခဲ့တဲ့မင်းသမီးတစ်လက်ဖြစ်ပြီးတော့1996ခုနှစ်မှာလေပန်းသခင်ရုပ်ရှင်ဇာတ်ကားကြီးနဲ့တစ်ကြိမ်2001ခုနှစ်မှာသမီးမရုပ်ရှင်ဇာတ်ကားကြီးနဲ့တစ်ကြိမ်အမျိုးသမီးဆက်ဆောင်စုအကယ်ဒမီဆုကြီးတွေကိုလည်းသိမ်းပိုက်ထားနိုင်သူဖြစ်ပါတယ်အနုပညာမှာထိတ်ဆုံးကနေအောင်မြင်ခဲ့ပြီပဲအိမ်တော်ရေးမှာကံမကောင်းခဲ့တဲ့ထထမိုးကဒီနေ့အချိန်ထိလေတယောက်တည်းဘဝနဲ့သာဖြတ်သန်းနေခဲ့တာဖြစ်ပါတယ်သရုပ်ဆောင်တထမိုးကအနုပညာလောကကိုစတင်ဝင်ရောက်လာခဲ့တဲ့ဗီဒီယိုသရုပ်ဆောင်ဆူမြတ်ထန်းနဲ့တရားဝင်လက်ထပ်ခဲ့တာဖြစ်ပြီးတော့တရားဝင်လက်မှတ်ထိုးခြင်းမပြုလုပ်ခင်အချိန်ကလေးကသမီးဖြစ်သူစလုံးဝရီထက်ကိုကိုယ်ဝန်တွေဆောင်ထားခဲ့ရတာလည်းဖြစ်ပါတယ်။တရားဝင်လက်မှတ်ရှင်းထုတ်ပြီးနောက်ပိုင်းမှာတော့သမီးလေးကိုအရင်ဆုံးမွေးဖွားတန်းစင်ပြီးတော့မှခင်မုံဖြစ်သူဆူမြတ်ထက်ခေါ်ဆိုင်းလွမ်းနဲ့ခန္ဓာကြီးကျယ်တဲ့မင်္ဂလာဧကန်ပွဲကိုကျင်းပခဲ့ကြတာလည်းဖြစ်ပါတယ်။အဆိုပါမင်္ဂလာရဲ့ခံပွဲမှာဆိုရင်တော့သမီးလေးစစ်လုံးဝရီထက်တောင်အရွယ်တစ်ခုကိုရရှိနေပြီဖြစ်တဲ့ဓာတ်ပုံတွေကလည်းလူမှုကွန်ရက်ပေါ်မှာအခုရက်ပိုင်းပြန့်နှံ့လာခဲ့ပါတယ်။အခုဆိုရင်တော့အိမ်တော်ရေးကွာရှင်ခဲ့ကြပြီဖြစ်တဲ့ဇူမြတ်ထန်းတဲ့ထထမိုးတို့ကကိုစီဘဝလမ်းတွေကိုကိုယုံကြည်ရအတိုင်းရှောင်လန်းနေခဲ့ကြတာဖြစ်ပြီးတော့သမီးလေးစစ်လုံးဝရီထက်ကိုလည်းဆိုင်းလွမ်းခေါ်ဇူမြတ်ထက်ကပဲစိတ်သိမ်းဆောက်ရှောက်လာခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ဆိုင်းလွမ်းကလည်းတခြားသူတူတယောက်နဲ့လက်ထပ်သွားခဲ့ပြီးဖြစ်ပြီးတော့သူရဲ့လက်ရှိအိမ်တော်ရေးသားရပျော်ရွှင်ဖို့အတွက်ကိုပဲဆိုင်းလွမ်းနေနဲ့အာရုံစိုက်နေခဲ့တာဖြစ်ပါတယ်။အခုရက်ပိုင်းမှာဆိုရင်တော့ပြီးခဲ့တဲ့10နှစ်ကျော်အတွင်းကကျင်းပခဲ့တဲ့ထထမိုးဦးနဲ့ဆိုင်းလွမ်းတို့ရဲ့မင်္ဂလာရေးခံပွဲဓာတ်ပုံတွေကလူမှုကွန်ရက်ပေါ်မှာပြန်လည်ပြန့်နှံ့လာခဲ့တာဖြစ်ပြီးတော့အဆိုပါမင်္ဂလာပွဲမှာဆိုရင်တော့သမီးလေးစင်လုံးဝရီထက်ရဲ့ပုံရိပ်တွေပါပါဝင်လာခဲ့တာဖြစ်ပါတယ်။အခုလိုဓာတ်ပုံတွေပြန့်နှံ့လာခဲ့တာနဲ့ပတ်သက်ပြီးတော့တထမိုးဦးနဲ့ဆိုင်းလွမ်းတို့ကိုစီကတော့တစုံတရာဖြစ်ရှင်းပြောဆိုထားခြင်းမရှိပေမဲ့ဒီဓာတ်ပုံတွေကဘလို့ကနေပြန်ပြီးတော့ပြန့်နှံ့လာရတာလဲအနာဟောင်းတွေကိုပြန်လည်တိုးဆော့ဖို့အချိန်လည်းမဟုတ်တော့ပါဘူးဆိုပြီးတော့လည်းပြည်သက်တွေကအမှတ်ချက်ပြုရေးသားတာတွေရှိနေခဲ့ပါတယ်တထမိုးဦးကိုချစ်နေကြတဲ့ပြည်သက်တွေအနေနဲ့ကတော့တထက်ကိုအခုလိုတကူတဲ့ဘဝနဲ့ဖြတ်တန်းနေတာထက်အရင်လိုမိသားစုဘဝလေးကိုပိုင်ဆိုင်စေခြင်းကြတာကတော့မြင့်တာအမှန်ပဲဖြစ်ပါတယ်ဒါပေမဲ့အိမ်တော်ရေးကံမကောင်းတဲ့ထထအတွက်ကတော့သူမကိုသူမအားကိုးပြီးတော့အင်ဂျင်နီယာဘဝကိုဖြတ်တန်းခွင့်ရတာကလည်းသူမအတွက်ကံကောင်းခြင်းတစ်မျိုးဖြစ်လိမ့်မယ်လို့လည်းထင်မိပါတယ်။လူငယ်တဲ့ဆယ်နှစ်ကျော်ကာလကိုပြန်သွားပြီးတော့ဆိုင်းလွမ်းတဲ့ထထမိုးတို့ရဲ့ဓာတ်ပုံတွေကိုလည်းပြည်သက်ခြေအနေနဲ့ပြန်လည်ကြည့်ရှုခွင့်ရရှိခဲ့ကြမှာဖြစ်ပါတယ်။